အလုံးမင်္ဂလာပါဒီနေ့ကတော့ဇွန်လရဲ့ပထမတနင်္ဂနွေနေ့ကြာဥတိုင်းမှာဒီကဘာလုံးမှာကန်ဆာကုသအောင်မြင်သူများနေ့ကိုဤမျိုးစုံနဲ့ကျင်းပနိုင်ရှိပါတယ်အဲ့တော့ဒီနေ့ကနော်ကန်ဆာဆာဗိုက်ဗာတွေပေါ့နော်ကန်ဆာကုသအောင်မြင်သူများနေ့ဆိုတော့ကုတိုင်းစုကလည်းပဲဒီအဆိုင်ဟောင်းကန်ဆာကိုတွဲရှိပြီးတော့ကုသထတာအခုစုံနေနေရှိပြီလို့ပြောတာနော်ဆိုတော့ဥတိုင်းစုံအနေနဲ့ဒီကိုဒီကန်ဆာကုသရခီပေါ့နော်ဒါတွေဘယ်လိုများအဖြစ်သန်းခဲ့လဲဆိုတော့အများပြည်သူ နော်ဘုဒ္ဓဘာသာလေးရရှိအောင်ဆိုပြီးတော့မျှဝေးပါလားဟုတ်ကဲ့ပါဗျာကျွန်တော်စသတိတော့တော့ဆရာမဟို2015ခုနှစ်ပေါ့နိုဘယ်မာလောက်မှာကျွန်တော်စပြီးတော့ဟိုပုံစံဟိုဝင်သွားတဲ့ပုံစံပြောင်းလာပါဆရာမစအဲ့မှာစပြီးသွေးနဲ့နဲ့ပါတာပေါ့သွေးပေါ်တော့ကျွန်တော်ဒီလိုပဲခြေကန်းတစ်ခုมาသွားပြရတယ်ပြပြီးတော့လူအထူးကုနေတော့မဟုတ်ဘူးပေါ့ဒီစာကျန်တယ်လက်မှာပြပြဘူးပြတဲ့အခါမှာကျွန်တော်ဟိုလိတ်ကောင်းဆိုပြီးတော့ဟိုတို့ကြိပ်ပြီးတော့ဟိုတတ်မှတ်ပြီးတော့စေဖေးတယ်ပေါ့ သိပြီးတော့ကျွန်တော်အဲ့ဒါလေကောင်းလေသောက်တယ်သောက်ပြီးတော့6လောက်တော့တည်ရဇက်တိုက်သောက်တယ်ဟုတ်လားဟုတ်ကဲ့6လောက်သောက်တော့မသက်သာသူသွေးမထွက်လိုက်ပြန်ထွက်လိုက်နေပေါ့အဲ့ဒါနဲ့သွားတော့တပြေးပြေးနဲ့နောက်ပိုင်းကျတော့ဝင်သွားတာတွေကပုံမှန်မဟုတ်တော့ဘူးပမာတော့သူ6လမှာဆောင်းနေဘယ်မှာပြပြဖြစ်ဘူးလားအဲပြတယ်ဆရာမအဲ့ဒီဟာပဲကျွန်တော်ဒီပြတယ်ဆိုတော့အဲ့ကွနာဒီရိုးအပြင်ဟိုဟာဆောင်းနေမဟုတ်ဘူးဟုတ်လားလေကောင်းလို့ပဲလေကောင်းလို့ပဲတတ်မှတ်ပြီးတော့လို့စေးပဲပြီးတယ်ဆရာမစေးပဲကျွန်တော်ပမာဆုံးစအတတက်တာတော့သွေးပါတယ်ပြီးတဲ့အချိန်မှာဟိုဝင်သွားတာလည်းねပုံမှန်မဟုတ်ဘူးဆရာမ အမဒဝင်းကျန်တဲ့လို့တော့ဝင်းတော့အားမရတာလို့ပေါ့။ဟိုအဲ့ရံမျိုးတွေပြောင်းလာတယ်ပေါ့။ပြောင်းလာတဲ့အချိန်မှာကျွန်တော်အဲ့အချိန်မှာကျွန်တော်တော့ဟို Facebook ကနေကျွန်တော်စာဖတ်မိလိုက်တယ်။ဟိုဒီကော်လုံနဲ့ပတ်သက်ပြီးတော့ဥပစာကြီးကန်စာနဲ့ပတ်သက်ပြီးတော့ဂျေးလာတဲ့အကြောင်းလေးပေါ့။အဲ့ဒီမှာကျွန်တော်နဲ့ဟိုကျွန်တော်ရှိမှာဖြစ်တဲ့စိုင်းတော်တော်များများတော့တွားတူနေကြမှာ။တူတဲ့အခါကျတော့ကျွန်တော်အဲ့ဒါနဲ့စိုးရင်ပြီးတော့ကျွန်တော်ကြီးခွဲသေးဆောင်နဲ့တော့ပြလိုက်တယ်။ပြတဲ့အခါမှာကြီးခွဲသေးဆောင်ကသူစန်းကြည့်ပြီးတော့သူကဟိုတေတော့မတေကြဘူးဒါမှမဟုတ်သူကဆုံးဖြတ်တယ်ဒါကဟို Red and Cancer ပေါ့အစာရင်ဟောင်းကန်စာလို့သူကတတ်မှတ်လိုက်တယ်။ တက်မှတ်ပြီးတော့သူချက်ချင်းဆေးရုံတက်ခိုင်းတယ်ခွဲမယ်ပေါ့ခွဲပြီးတော့သူလိုဟိုလုံမယ်ဟိုလိုအပ်တာလုပ်မယ်ဆိုပြီးဆေးရုံတက်တော့ကျွန်တော်နှစ်ရက်ပဲအချိန်ပြီးပြီးတော့ဆေးရုံချက်ချင်းတက်တယ်တက်ပြီးတော့ကျွန်တော်တီတီအဲတော့အဲ့ဒါဘယ်လောက်ကြာလဲဆရာမကျွန်တော်ဟိုပါဟို2016ဇွန်လဖြတ်သွားတယ်ဆရာမဇွန်လဆိုတော့9လ6လောက်ဖြတ်သွားတာပေါ့အစာတိတယ်ချိန်အနေစပြီးတော့အဲဒီချိန်မှာအဲ့လိုဖြတ်သွားတော့ဆေးရုံတက်ပြီးခွဲလိုက်တဲ့ချိန်မှာနောက်ဆုံးဟိုကျွန်တော်တို့ဦးဖြတ်ထုတ်လိုက်တာပေါ့ဦးဖြတ်ထုတ်လိုက်ပြီးတော့ဟိုတကုတ်ကျွန်တော်က간ဆိုသွားတာဆရာမ break down လာသူအောက်ချိနာကတ်သွားတော့ ဒီ Uo ပ <S preach ers> ြန်ပြီးတော့ပြန်ဆက်လို့မရပဲねဟုတ်ဒီအစာရင်အစာဟောင်းထွက်ဖို့အတွက်ကိုသူကကျွန်တော်ဘိုက်မှာပေါက်ဖောက်လောက်ရယ်ဆရာမအဲဒီခွဲလို့ရတာကောင်းကောင်းမလားဗောနော်ဟုတ်ကဲ့ပါဗျာခွဲပြီးတော့သူတို့အကောင်လုံးသူတို့ဆင်အောင်အကောင်လုံးဖြတ်ထုတ်လိုက်တာဗောဖြတ်ထုတ်လိုက်ပြီးတော့ဘိုင်ယိုဇီစစ်တော့လဲသူကเกเซอร์เซ يج 2လို့ပြောရယ်ဆရာမ2ဆိုပြီးတော့ဟိုတတ်မှတ်တယ်ဗောတတ်မှတ်တော့အဲ့ဒါနဲ့ကျွန်တော်ဟိုဟိုတငယ်ချင်းတွေလည်းတိုင်ပြီးတော့နောက်ဆုံးကျွန်တော်ช่วยအောင်နေစီเกเซอร์ကွန်ဖီတေရှင်ကိုဆရာမတို့ရှိလာခဲ့တယ်လာပြီးတော့ဆရာမတို့နဲ့တိုင်ပြီးဆရာမတို့ဘိုင်ယိုဇီရာဇတ်ရဲ့လှတ်ပြီးတော့ လိ <test> ု့ဆေးအမိုင်အကြံပေးကြပါဆေးအတွင်းရမယ်ဆေးတောက်ရမယ်ဆေး၈ကြိမ်ပေါ့၈ကြိမ်အတွင်းရမယ်ဆိုပြီးတောင်အောက်တပ်စ်မှာစပြီးတော့2016ဩဂတ်စ်မှာစပြီးတော့ဆေးစာအတွင်းなさいပါဆေးစာအတွင်းတော့၈ကြိမ်ရတယ်အကြံပေးဆေးအတွင်းနေတဲ့အချိန်မှာတော့ဗာရီမြတ်အခက်အခဲရှိခဲ့တယ်ဆေးအတွင်းတာတော့ဆရာမအခက်အခဲတော့မရှိဘူးဇာတ်ဒါမှမဟုတ်တော့လူကတပြေပြေနဲ့ဝေးကြလာတာပေါ့အတွင်းငါးသားက၄ကြိမ်၅ကြိမ်လောက်တိကျတော့ဧေးဆေးပဲနောက်ပိုင်းကျတော့ဆရာမအတွေးပြီပြီကြာတာတော့ပါတော့နောက်ဆုံးကျွန်တော်အတွင်းတဲ့နောက်ဆုံးအခေါက်ပါဒါပေမဲ့ဂျာလက်မှာတော့ຈັດတော့တော့မရှိဘူး แล้วสมองเข้ามาเราจะต้องทุยบัวเราน้องมินิมอลเลเวลที่เราจะออกเลยจ้ะมาจ้ะครับแต่อะราปี้ตัวได้เปลี่ยนไปတော့ดีทุยบัวเปลี่ยนเดินได้ซีดีရှိတာเนาะโอเคอะราတော့ไม่ต้องเลยอ่ะจ้ะมาฮะโอเคกูคิดก็တော့หูไปเลยเคโมเทราปีปะเนาะกันเซเซตื้นรู้สิฮะอะไรก็จิงยี๊ยมาละเนี่ยเหมี่ยรอเน่ๆเนี่ยรอสิฮะแต่แมะอันตรายขันได้มาเลยซีโนใบยกตาไม่ใช่ปะไม่ใช่ครับแต่เราซีนานนี้แหละตัวเนาะเปลี่ยนนานตัวมาตัวเนาะโอเคจ้ะมา အဲ utions, mm ့ရ hmm. ပြီးတော့ဟိုဟိုဓာတ်ကင်ဘိုးတွေပဲလည်းမလိုပါဘူးဆိုတော့ကျွန်တော်ဓာတ်ကင်တဲ့အစင်တော့မရှိလိုက်ဘူးဆရာမ။ကီမိုကိုတွင်းတယ်၊ကျွန်တော်တောက်သေးတောက်ရတယ်ပေါ့။ကီမိုတောက်တဲ့ဟာနဲ့အဲဒီဟာနဲ့။အဲ့တော့အခုတ í ပြောမယ်ဆိုရင်တိုက်ဆိုးအနေနဲ့ပေါ့နော်။ဗာဒီမားကုအွဲ့တင်ခန်းစာရရနေပေါ့နော်။အဓိကတော့ဆရာမကျွန်တော်ဟိုကျွန်တော်စကွန်ကိုသတိထားမိတော့အစားတောက်တယ်လည်းစိုက်မယ်ဆရာမ။အစားစားကျွန်တော်ချင်းကစားခဲ့တာတော့အဲ့လိုခေါက်ဆွဲကြောက်တွေပဲစားတာများတယ်။ဟိုအလိုလည်းကူစားတဲ့ဟာတွေပေါ့။ Facebook တွေစားပြတယ်။အော်ဝါဝါတော် ว้าแห่หาแลป่าว้าแห่ซะว้าดาแลป่าจะมานอกทุกก่อนดีคนแมมาตุยป่าเลยกลางลูกต่ําหมดเลยป้อเนาะโอเคเสียมาฉะนั้นนี้แหละเอ่อ600รอบขึ้นตัวเลยป้อเนาะทีเติบๆชิ้นมาเลยกลางตีจ๋าให้ล้างลูกรอเลยหลุอ่ะลูกชิงเนาะป่มมดจวนหน้าเลยเด้ป้อเนาะ โบปยเดินน่ะบ่โอเคจ้ะมาปอปยเดินมาแล้วก็ดูดีกว่าใช่ชาวยีดูปยไล่เลยตะแก้อจ้ะตนสอดๆปยเปลี่ยนใช่มาตนเตะนิดนึงโหล8 0บานี่เวลามันผิดตัดเดะตะโบรเนาะเออเนาะแล้วก็ Knowledge ปอเนาะบุพุทธาปออุตายซุบรอในมาที่ Facebook ก็นี่บรอที่โยคะจางเผ่ไล่ได้ที่มาเนาะกูเนี่ยตลอดตั๊ตู่นะปอเนาะเออนะส่วนอานงค์ดีที่โยคะขึ้นมาไม่รู้ปอเนาะไม่เก็บกินเนี่ยอ่ะกันเส้นเป็นปัดเดะบุพุทธาอยู่ก็ได้ซี้ตินนะจ้ะมาก็พัดทาเดินมาโอเคปอ ဟုတ်ကဲ့ပါဖတ်တာသင်တာကိုတူတူလောက်ပေါ့ကိုခန္ဓာကိုယ်မှာဖြစ်တဲ့ဟာတွေနဲ့တိုက်တိုက်ပြီးတော့ဖျက်ကြည့်တော့တော့အကောင်းဆုံးပေါ့နော်အဲဒီအကောင်းဆုံးကတော့ဟိုနားလေတကြွနေဆီအောင်နေဆီအောင်အကြံဉာဏ်ကတော့အကောင်းဆုံးဟုတ်ကဲ့အကောင်းဆုံးဟုတ်ကဲ့ပါဆရာမှာအဲ့တော့အခုကိုယ်လဲကုသပြီးပြီးလင်းနေလဲရှိလာပြီဆိုတော့အခုကတော့လောလောဆည်อ่ะပေါ့နော်အလုံးလည်းດີပါတယ်ကိုဗစ်19ပေါ့နော်ကံလာပေါ့အဲ့တော့ကမ္ဘာကယောဂကကမ္ဘာလုံးမှာလည်းဖြစ်နေတာပေါ့ဟုတ်ကဲ့ အဲ့တော့ကန်စာယောဂန်ရှင်းလူတွေတွေးလို့တို့စီဂျိုးတို့နှလုံးကန်ရှင်းလို့ပုံကျူဆန်ပါဘာ။ပန်စွာကြားတဲ့လူနာတွေကဒီယောဂန်ဖြစ်မယ်ဆိုရင်တဘာဝပူပြင်းထန်နေအချိုလေးတိတ်မာတာရှိတယ်ပေါ့နော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။အဲ့တော့အခုကျမတို့ကအဲလူနာတွေနော်စီကမ်းမှာတွေ့တိုင်းအမြဲမှာပါတယ်။ဟုတ်ကဲ့ပါကြာ။ဘာတွေမှာလဲအဲတုံးရတယ်နော်။ဒါမှလည်းကိုယ်ကန်စွာကောင်းဖို့နော်။ဘာနဲ့လုပ်မလဲ။ ကိုလေ့လောက်ရှာမှုနေတိုင်းရှိလို့ပဲအဝါမလွန်စီနေတခြားတွဲနေတဲ့ယောဂတွေပေါ့နော်တီလိုလိုစီဂျူလိုနှံတိုင်းအားလုံးလဲဆရာမတို့စစ်တာပဲနော်ဒါလည်းအားလုံးဒီတော့အေယောဂအောင်အေပုတ်တင်းတင်းကျပ်တဲ့အာဟာရတွေစားဖို့နော်စိတ်ကြည်စင်မှုတွေကို short ချဖို့ဒါလည်းအားလုံးတော့ဥတိုင်းဆိုတာလောက်နေတယ်တူတော့ဟုတ်ကဲ့ကျွန်တော်လောက်ပါဒါပေမဲ့ကိုဗစ်ကြတော့ဆရာမ home stay နေလိုက်အဝါပေါ့ကိုယောဂရှိနေတဲ့ကျတော့အပြင်ထွက်ရင်ကိုကတက္ကူကူကူးကဲရင်သူများတဲ့ဆိုင်ကိုကူပါဟုတ်ပါတယ်ဒါကတော့ဒီအချိန်မှာ အင်းအေးမိမတို့ကအကောင်ဆုံးနေပဲဘာဖြစ်လို့လဲဆိုတော့เนาะဒီပုံကဒူရီယာထဲတာပါဟုတ်ကဲ့ပါလေကအပြင်မှာအပြင်က environment ထဲမှာနေထဲမှာနေတဲ့ပုံမဟုတ်အကြိုက်လေဟုတ်ကဲ့ပါအဲ့တော့ဒူရီတင်တဲ့အကြောင်းလူနဲ့မတွေ့ကြတာတော့အကောင်ဆုံးပုံတော့ဟုတ်ကဲ့ပါဆိုတိုင်းအားလုံးတော့လိုက်နိုင်တယ်အဲ့တော့အိမ်မိုင်းပဲနေကြတော့ဘယ်လိုများဒီကာလောက်ဖြတ်သန်းနေပေါ့เนาะနှစ်လလောက်မှာစေ ဒီတ <premises, S 2> <Sure. S 1> ေ yeah, no ာ yes, so, Twelve, okay. ့အ hmm. no? <laughs> okay, ဲ့မှာကျွန်တော်အဲ့လိုပေါ့ဘာသာတရားနယ်ပဲပေါ့ဆရာမရိဘုရားရှိခိုးတာတရားထိုင်တာအဲ့ရအမျိုးတော့အများဆုံးလုပ်ပြတယ်ဆရာမ။တကူးကတော့အဲ့လိုပေါ့ကိုအ డిగా အဟာရပြည်အောင်လဲစားတယ်။အဟာရပြည်ပြန်တော့အခုနေတော့ဝါဟုတ်ကဲ့ကျွန်တော်အဲ့ပြန်တော့ရှော့ရမယ်ဆရာမ။အရင်ကတော့ကျွန်တော်လမ်းလျှောက်တယ်ကျွန်တော်ကကန်တော်လေးပါမတယ်လို့ကန်တော်ကြီးနဲ့ပတ်လန်းတယ်။အဲ့ဒါဆိုအခုဆိုပြန်ရင်ထွက်ရှာမယ်။မန်းကတော့အဲ့လိုပြန်ထွက်လမ်းလျှောက်ရင်နိ။ဟုတ်ကဲ့။ဟိုတယောက်သေးသွားမယ်အဖုံနဲ့မသွန်းနေ။ဟုတ်ကဲ့ပါဗျာ။ပြီးမှလည်းလူရှင်းတဲ့အချိန်ပေါ့နော်။ဟုတ်ကဲ့။အဲ့လိုအချိန်မှရှောက်မယ်လို့ရှင်အနေနဲ့အင်မတန်မှနေပါရတယ် လည်းဆောက်မှာဟုတ်ကဲ့ပါလား။ကျွန်တော်ကြီးမတော့အိမ်မအောင်လို့လို့မရဘူးလား။အိမ်မကျတော့ဆရာမလို့လို့တော့ဒါပေမဲ့10တော့အလိုပေါ့နည်းနည်းဟိုရှေ့နောက်တင်းတဲ့ခါကြတော့လမ်းဆောက်တော့ဖေးနေ။ပြန်ပြန်တော့ပူတော့ကောင်းနေတယ်။ဒါပေမဲ့မလွတ်မချောင်တာအိမ်မနေရမယ်ဆိုတော့ရဲ့ပုံမှန်၄0ခါလို့တော့လောက်တယ်ဆရာမတွေ့ပူလို့ရတယ်။ဟုတ်ကဲ့လို့လဲရှိပါတယ်ဆရာမဟုတ်ကဲ့ပါဆန်တောက်ကိုပြန်ကြည့်ပါတော့။ဆန်တောက်ကတော့ဟုတ်ကဲ့အခုတော့ပြန်လျှော့ရတော့မှာဆရာမကျွန်တော်ဝိတ်ကတော့ပြန်တက်လာတယ်။ဟုတ်ဟုတ်ကဲ့ပါဆရာတော့ဘာပဲဖြစ်တောင်းအခုလို့ကျန်းကျန်းမာမာနဲ့တွေ့ရရတော့လေဝမ်းသာပါတယ်။ဟုတ်ကဲ့ပါကောင်းပါတယ်။ ကိုယ်လုံးมายามเนาะဟုတ်ကဲ့ပါဟုတ်ကဲ့ဆရာဝန်นี่ก็ចัญញាំពេលពីနေねဒီគេラインລົງມາແມ່ລູນາကိုယ်ແມ່ពីကိုယ် ལ་ ລົງມາបាទဟုတ်ကဲ့ကိုယ်មីតាជំងឺឫសេកចានតាដែរហីបို့ဟုတ်ကဲ့ပါဆရာអាសេកចារបស់គាត់អញ្ចឹង Cancer យោបកဖြစ်တယ်ဆိုលុយရှင်ល ুনা တောင်ទេមិនហកបងဆရာរបស់គាត់ Cancer ជំងឺ Family Disease ទៅគាត់ដែរជំងឺអាឡុងទីសេកយោលូយោ we all sad ပြန်မခင်တာပ okay. well, ဲမ okay. well, okay. okay. uh ှက huh. ြပါရယ်အဲကြောင့်မလို့ဒီ cancer ကုသအောင်မြင်ထားသူများနေ့မှဆိုလို့ရှိရင် cancer လူနာတွေကုသပြီးတဲ့လူနာတွေလည်းတို့ရောတို့နိုင်ငံเนี่ยရော celebration of life ပေါ့တဘောကရောဒီတဲ့ရှင်တဲ့နေထိုင်မှုအတွက်ကိုဒါဝန်တာတဲ့လူလို့ရှင်တဲ့နေတဲ့အတွက်တစ်ဖက်ကမိသားစုတွေကိုလည်းအားပေးခြင်းနဲ့ support လုပ်ခြင်းနဲ့ cancer ဟောဟန်လက်ရှိခံစားနေရတဲ့သူတွေလည်းဆရာမတို့ကပတ်မှုကြတယ်ကျောင်းမလို့ကျမတို့ children's foundation ကိုအနေနဲ့ရောနိုင်ငံမှာရောဒီကမ္ဘာလုံးမှာ ยินนางกันเสียละဖြစ်มา रे เจ้าหมูป้ายเอาနှင်းစီရှင်นางกันစာအာလူနာပတ်မိုးသူများအဖွဲ့ဆိုတော့အခုဆိုနှစ်ဖွဲ့လုံးဟာဒါတရားဝင်ဖွဲ့စည်းဖြစ်နေပါပြီเจ้าหมูလို့ဒီလူနာတွေဘောလက်ရှိခုနည်းလူနာတွေရောပြောက်ကင်းနိုင်လူနာလည်းအများရန် follow up ပေါ့เนาะရှေ့တဖင့်ကျွန်တော်တို့ရဲ့ဆက်ပြီးတော့ကြည့်ပေးတယ်ဒီခန်းလေးမှာလည်းမိသားစုရဲ့လာပြီးတော့တိုင်ပင်တာပေါ့လူနာတွေရပါရဲ့အခြေအနေတွေဆိုကောင်ဆယ်လင်းပေါ့เนาะဒါလေးလည်းဆက်မလို့တတ်စွမ်းတွေ့ဆက်ပြီးတော့လုပ်ဖို့ရှိပါတယ်ကျွန်တော်တို့အချိန်အနေနဲ့လည်း လုံးလုံးဆိုင်မှာတော့ covid pivot မှာပေါ့เนาะခဏနားထားရတာတော့ရှိပါတယ်ဒါလည်းပဲဆေးကင်းရဲ့ດີရှိမှုနေတာပေါ့เนาะဒါဒီပတ်ဝန်းကျင်ကလူနေအိမ်နေဖြစ်နေတယ်အဲ့အတွက်ဒါလေးညည်းတည်ထားပါတယ်ဟုတ်ကဲ့ပါအဲ့ဒီအတွေ့နောက်ဆေးကင်းနေလဲတည်တာပေါ့เนาะကျင်းရတာကျတော့အခုအဖစ်စစ်ဖစ်စကယ်အခုတောင်မှဟိုလာဆရာမတို့ဒီညစ်ဆိုပွဲလှုပ်လို့မရဘူးလीကျမလို့ဒီလိုမျိုးအာနေနဲ့ဆရာမတို့ဒီဗီဒီယိုအတူလေးရိုက်ပြီးတော့လုပ်တာပေါ့ အဲ့တော့အဲ့လိုမျိုး distance ကိုလိုအောင်လျှော့ရဲကာကွယ်ယူခြင်းကအကောင်းဆုံးဖြစ်နေအောင်ဟုတ်ပါတော့ဆရာမဟုတ်အဲ့ဒီအတွင်ကျွန်တော်ပြန်လဲပြီးတော့ဒီချိန်မှာတော့ဒီစေကံလည်းပြန်လူနာတက်တယ်ညောလူနာဟောင်းတွေော်ပြန်ပြီးဆက်ကြည့်နိုင်မှုစူးစမ်းကြပါမယ်ဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါဆက်စစ်နေပါဆရာမဟာကျွန်မတို့ဒီ cancer ကုသအောင်မြင်ထားသူများတွေကနေပြီးတော့ပန်းရောင်နှင်းစီဒီအဖွဲ့တွေကမူဆောင်အဖွဲ့ဝင်တူဖြစ်တဲ့ဒေါမိုးစင်တာနဲ့ကျွန်မတို့ရဲ့နေသားကင်ဆာကုသ can you ท้ายไอ้ตุ่งนี่ကိုမျှဝေခြင်းပါတယ်။มูซันนาကြီးมูซันนาကเนาะဟိုပထမဆုံးပေါ်တမီးရဲ့ယဉ်သားကင်ဆာပေါ်เนาะဒီဖြစ်ခဲ့တဲ့ไอ้ตุ่งကြီးကိုအလုံးဝမျှဝေပြီးပါအောင်။ဟုတ်ဟုတ်ကြပါရှင်။ကျွန်တော်ကတော့မูซันนาဖြစ်ပါတယ်ရှင်။ဘိုင်အောင်ကြီးစီကင်ဆာဖောင်နေရှင်ရဲ့အစ်စီတောင်လေးဖြစ်ပါတယ်။ အဲ့တော့ပြီးတော့ဘယ်တုန်းကဖြစ်စဖြစ်လဲဆိုတော့2016ခုလပိုင်းမှာပေါ့နော်အစပြီးတော့ဒီရင်းသားလေးကိုဆန်းသတ်မိလိုက်တယ်ပေါ့နော်ဒါအမှတ်တမဲ့နေနဲ့ဆန်းသတ်မိတာပေါ့နော်ဟိုဖြစ်နေဖြစ်မဲ့လို့လဲမသိဘူးပေါ့နော်လည်းလည်းဆန်းသတ်မိလိုက်တယ်ဘာဖြစ်လို့ဆန်းသတ်မိအဲ့ဘာလို့ဆန်းလိုက်နေလဲအဲပထမဆုံးတော့ဟိုပထမယာတီလာတဲ့အချိန်ဒီမှာအစအောင်ဆိုရင်ရင်းသားလေးရဲ့ဆစ်ဆစ်နာလေးပေါ့နော်ဒါပေမဲ့ယာတီလာပြီးလဲအဲနောက်ပိုင်းမှဟိုဒီဆစ်ဆစ်နာတဲ့အတွေ့အကြုံပေါ့နော်ဘာဖြစ်လို့နာလဲဆိုတော့ဟိုအဲ့ရင်းသားလေးကိုဆန်းဆန်းသတ်မိလိုက်တယ်ပေါ့ စန္ဒမ <krit> ီလေးနေမှာနည်းနည်းလေးมาနေတယ်มาနေတဲ့အချိန်မှာထိလိုက်တိုင်းနှားတယ်နှားတဲ့အဲ့အတွက်ကြောင့်ဆရာဝန်ကိုတော်ပြကြည့်မိလို့เนาะခွဲစိတ်ဆရာဝန်ကိုတော်ပြတဲ့အခါမှာဆရာဝန်ကဒါတော့မဖြစ်တော့ဘူးခွဲထုတ်မယ်ပေါ့နော်ခွဲထုတ်မယ်ဆိုတာ2016 9လပိုင်းမှာခွဲစိတ်ဖြစ်တယ်ပေါ့နော်ဟိုခွဲပြီးတော့ဆယ်လပိုင်းမှာပဲဟိုသူကတော့ဟိုကင်စာအဆင့်3ဆိုပြီးတော့ပြောပါတယ်ဟုတ်ကဲ့နားကင်စာအဆင့်3လို့ပြောပါတယ်ပြောပြီးတော့အဲ2016ဆယ်လပိုင်းမှာပဲ စာပြကုတမှုခင်ခံလိုက်ပါတယ်ဟုတ်ကဲ့ကုတမှုခင်ရဲ့အခါမှာသူကစေးသွင်းကုတမှုပေါ့နော်စေးသွင်းကုတမှုဟုတ်ဟုတ်ကဲ့စေးသွင်းကုတမှုပေါ့ဟိုနှစ်ထောင်၈၆ဆလာပိုင်းမှာစပြီးတော့စေးသွင်းပါတယ်စေးသွင်းပြီးတော့နှစ်ထောင်၁၉နှစ်လပိုင်းပေါ့နော်နှစ်လပိုင်းပေါ့၆ကျင်းသလုံးစေးသွင်းပြီးပါတယ်အဲ့တော့ဓာတ်ကင်နဲ့ဓာတ်ကင်အားလေးလုတ်ဖြစ်ပါလုတ်ရပါတယ်ဓာတ်ကင်အားတော့နှစ်ထောင်၁၉ရှစ်လပိုင်းမှာစပြီးဓာတ်ကင်နဲ့ပေါ့နော်ဓာတ်ကင်ပါတယ် อ่าอ no. ู้ဆိုရင်กินษาသတန်းကုသပီတာပေါ့เนาะလင်းနှင်းပြတော်มั้ยပေါ့เนาะနေနှင်းကိုလာပါရင်ဆိုရင်တော့နေနှင်းပြတော်มาပါဟုတ်แกပါဟုတ်แกပါအဲ့တော့မောဆန္ดาစီမာပေါ့เนาะဒီလိုမျိုးရင်သားကင်ဆာဖြစ်တဲ့ဒီလိုမျိုးရောရှိလားရောရောမရှိပါဘူးစီမာရေရှိဘူးပေါ့เนาะအခုဒါကိုစီမာစပြီးတော့ဒါရင်သားကင်ဆာကိုတွေ့ရတာပေါ့ဟုတ်แกအဲ့တော့ဒီလိုမျိုးကုသမှုကုပေါ့เนาะကိုကအမှတ်တမဲ့နေဒီရင်သားကင်ဆာလေးကိုတွေ့ရရောကိုတွေ့ရချင်မာပေါ့ဒါကင်ဆာဖြစ်မဲလို့ရောကိုက အလိုမျော်လင့်ထားလားမျော်လင့်ထားပါဦးသူကဆ iamai ရခွဲစိတ်သေးရပေါ့နော်သူကသူကတစ်မျိုးပဲပြောတယ်ပေါ့နော်အနာလေးဖြစ်တာလားမသိဘူးအစီကျိမ့်ဖြစ်တာလားမသိဘူးဆိုတော့သူအဲ့လိုပဲပြောပါတယ်ပေါ့နော်အဲ့ chainId လဲဟိုကင်ဆာဆိုတဲ့ဟာမသိသေးဘူးပေါ့နော်မသိသေးဝင်မြှော်လဲမျော်လင့်သေးဘူးပေါ့အဲ့လိုပေါ့သူကခွဲစိတ်ပြီး바이오စီယူပြီးတော့မှ အစင်၃ဆိုတာကိုသိရတဲ့ပေါ့เนาะတိတိတည်းအချိန်မှာအော်ကိုကိုတိုင်းစံဖြစ်တယ်ဆိုတာကိုယူကျုံးမြတ်ဖြစ်မိတယ်ပေါ့เนาะအဲ့ခါကျတော့យိုးយိုးလေးမရှိဘူးတော့ဘေးဘက်ဝင်းကျင်อ่ะလဲအဲ့လို ᄀ င်စာဖြစ်တာလဲတယောက်စား2ယောက်စားလောက်ကိုလဲကိုကတော့အော်သူတို့ဘေးဖက်ကိုမဖြစ်နိုင်ဘူးပေါ့เนาะဆိုတော့အဲ့လိုဘယ်လိုပေါ့เนาะအဲ့လိုယူရဖြစ်တယ်ဖြစ်တဲ့ခါကျတော့ဖြစ်လာတဲ့ခါကျတော့ပထမတနေ့မှသိစင်မကြီးပြောလိုက်တဲ့အချိန်3ဆိုတဲ့အစင်3ဆိုတဲ့ပြောလိုက်တဲ့အချိန်မှာယူကျုံးမြတ်တော်တော်ဖြစ်မိနေတယ်ပေါ့เนาะစိတ်တွေလည်းရင်းဆင်းရတယ်ပေါ့ ไอ้แมลงไอ้นี่นี่มาวะไอ้มางูไล่เด้บ่ลีเออยังเซิดเซียนยิบ่งูไล่เด้งูไล่ปิ๊ดรอบน้องนี่นี่จ้ารอกบกูเปียนอาตินะเนาะบ่ลีกูโบราณมามุกูสูยงเออดีห่าวเลลุซ้องชุ้มแม่สูยงโหอะดะซ้องชุ้มแม่บ่เนาะเออกบกูอาตินะบาดิอาตินี่โด เออกิซาดิกูดอมเปรียบเปาะผิดตั้งไงบ่เนาะไงบ่ใช่มั้ยโอเคเออบ่เนาะมุษนาฤตจุญนี่นี่บ่โหกูบีปะวินจินบ่กูทีนี้มาเลยจี้นี่จ๋าเมี๊ยวตะมี้ฤโอบ่เนาะบาลีเมียม่ะหวีจินเนี่ยกูขันษาเกียะลีเนี่ยจี้ปะเนาะดิอ๋อนีน้าเกินเซนเนี่ยปะเด็ดดีบาลีเมียม่ะหวีจินเนี่ย ก็ประมานทั้งนั้นก็เลยโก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 ไร่บ่โหอะมุสอยิงโหโหดว่าซับผิดไล่เลยโดยไปเลยโซ่ตั้งตาแล้วไม่ตีไล่หูบามาโหเยียจิสมก็รอตะเกียงรอเนาะซ้อๆตีหิงเนาะโซ่ตั้งตาวโพมันตั้งตะนี่มั้ยซ้อๆตีอ่ะဆိုแล้วสิงปูปิ๊อปูปิ๊ออศีบีบัวโหอู้ตาออมเย็นมั้ยบ่เนาะอู้ตาไหนนี่บ่เนาะอู้กูก็ออมเย็นมาแล้วแต่ว่ากูก็ออมแล้วแต่นี้ซ้อๆโกโกไร่แล้วซ้ํามีตีโหลบ่ครับปิดมันทาไปนี่ตบปลาออมเย็นแล้วบ่เนาะอู้กูไม่รู้ပြောจินได้สร और ਸੰਦ ਸੰਦ ပါပေါ့နော်တကယ်ဘလိုလီ ਸੰਦ ံမုံ ਸੰਦ ံနီလေးနေလည်းအကုန်လုံးညှောက်ဝေးထားတာရှိတယ်ပေါ့နော်ကိုကိုကိုယ်တိုင်းလေးကိုတလားတခါဘောပုံမှန်လေးပေါ့ရာသီမလာရင်ဘယ်လိုရက်ကလေးမှာရာသီလာပြီးပေါ့နော်ဘယ်လိုရက်ကလေးမှာ ਸੰਦ တ်မယ်ပါ냐ဆိုတာလေလေအကုန်လုံးရှိသိရှိတယ်ပေါ့နော်အခုတော့ကိုကိုကိုယ်တိုင်းလေး ਸੰਦ တ်ကြည့်ပါ ਸੰਦ တ်ကြည့်လို့ဖြစ်လာရင်လေပေါ့နော်ဟိုစိတ်တက်ကြရလေမရှိတော့ဘူးပေါ့နော်စိတ်တက်ဟိုဘလိုမှအာပေါ်ပေါ်ထားလို့လည်းမရဘူးပေါ့နော်ဒါပေမဲ့ဖြစ်လာရင်ကိုအောင်ထဲ့ပြီးတော့ พูดอย่างโมก็ก <stood out> ouais. <ire> okay, right. ันไปเนาะนัมเบอร์1ก็รอโหมุษัณนาเปล่าเจินนะก็ดียินนากินซะฮะอกุตะโหลออมออมซอกุตะနိုင် ਨੇ เนาะบางมาไสปูปันจ้องจ่าหมู่ใหญ่ๆဖြစ်ဆရာမလို့ဆောက်ပြောခြင်း ਨੇ เนาะနံเบอร์2ก็มิวทมิด้านก็เนาะดาဖြစ်နိုင် ਨੇ บ่มิวก็ไม่ရှိเลยเลยยินนากินซะဖြစ်နိုင် ਨੇ だเมยินนากินซะကိုเราซ้อๆตี้ปูก็รอမိมิยินนาမိมิကိုပုံမှန်ဆန်းတတ်ပါပုံမှန်ဆန်းတတ်ပါဆိုเวลามาဟ ला ဟုတ်ဒုတိယအေးအေးပညာပြီးဟောပြောနေတလူပဲလာစင်ဆန်သက်တဲ့ခါမှာယာဒီလာတဲ့မြို့သမီးဆိုရင်ယာဒီလာပြီး၁၀ရက်မှနော်အဲမှာဆမ်းမေငောတွေးဆုံးပြီးရဲ့မြို့သမီးတွေမှဆိုလို့ရှိရင်လာစင်တရက်ကိုတော့တတ်တတ်မတ်မတ်သင်နေဆမ်းမေနော်စောစောတီလီယောဂဘုနော်ပျောက်ကင်းဖို့အောင်မြင် အောင်မြင်သွားကုသနိုင်နေဖြစ်တယ်ဆိုတာဒီလိုဒါလေးကိုမျှဝေချင်တာပေါ့เนาะဟုတ်တယ်เนาะအခုဒီရေပိုင်းပါဆိုရင်တို့ရပြည့်ခဲ့တဲ့နှစ်လအတွင်းမှာဒါတို့ရကိုဗစ်ဆိုတဲ့ယောဂပေါ့เนาะညိကယောဂိုင်းနဲ့တွေ့နေရအဲ့လိုအချိန်မှာတော့နော်မုသနာညိနဲ့ကိုကကင်ဆာကုသပြီးရအောင်ညိနဲ့အောင်မြင်မှုခုအချိန်မှာတော့ပုံမှန်လောက်ညီပါတော့ဖြစ်ညီပေါ့အဲ့ဒါ ਨੇ ပတ်သက်လို့ရအခုမှဘာလို့များပေါ့เนาะဟိုညီဆိုရင်စုံချမ်းမှုညီများရှိလားဘလို့များနေထိုင်ဖြတ်တန်းနေလေပေါ့เนาะအဲ့ဒါလေးကိုလည်းသိချင်ပါရဲ့ဟုတ်ကဲ့ပါခင်ဗျဟိုကဟို หรออะลงตะแฟหูส่ายตะแฟสรแล้วนี่อ่อบ่อะเพียงบ่ไม่ถั่วอ่ะแล้วก็ไม่ถั่วลงแล้วไม่อยากอูบ่เนาะถั่วอ่ะบาดนี้ถั่วได้ขนาดเนาะอีจ้าได้มาแล้วก็หูหนีတော့หนีได้อย่างบ่ได้บ่ไม่ถั่วส่ายเนาะเออๆไอ้ไอ้มันแหละหนีได้บ่เนาะบีเนาะอูก็แล้วส่ายเปลี่ยนถั่วนี่บ่หูส่ายเปลี่ยนถั่วนี่บ่อ่ออูเฉยๆมาหูโกโกโกเลยโกกากวยได้อีนเนี่ยบ่เนาะส่ายเนี่ยส่ายเนี่ยกากวยได้อีนเนี่ยหูส่ายมาส่ายชื่อมาส่วนนี้แหละ เออกูบ่ <laughs> 3วิชาบ่เนาะอ๋ออกုံလုံးกูกาท่าได้บ่เนาะกาท่าได้พี่รอกูโกไดโอเลยมอสเตเดหม่มก็อู้เฉยนี้ชุโลมานี่บ่เนาะเบทางเบะเฉยเหมือนซูบักกูตัดทาไปเดแล้วพี่รอหันเจ3เนเลสสีเดบ่เนาะเนกูแลปุมานอีแดนสีเดกูมื้อเฉยมาหาย่างผีอองบ่บ่เนาะกูโกกูโกไกโกไกอากางโหเลยเพียงยัดยอดผีอองกูซาไปเด อ๋อแล้วจังหวะนี้ก่อนโคโก้โหเลยดูไซป์ไปนี่บาดเลยห่อโอเคเนาะอ๋อแล้วดีหามาอ๋อหละโคตีหละกันเตกุตาออมินทาตูแจกพิไปมั้ยโคไอ้เนี่ยมาเวะไม่เหงใบเนี่ยโคเยไลฟ์โพบ่เนาะโคเยบัวของဖြတ်တန်းเนี่ยเฉင်มาလေตริ ली เนี่ยပေါ့ตริ ली เนี่ยဒီโควิดရဲ့ကာလာအတွင်းမှာဖြတ်တန်းနေတာပေါ့เนาะဟုတ်ครับဟိုမုဆန္နာဘာမြားပေါ့เนาะမက်ဆေ့ချ်ရေးပေးခြင်းมาဒီလေအားလုံးဒီโควิดကာလာဒေါ်တင်းမှာအဲ့တော့ဘုံចမ်းစက်တ်มาเนี่ยနေလို့ရအောင်โคโกတိုင်းလဲកံွယ်ပါ ดูอมญาตุม่าကိုလေကောက်ွယ်လိုရအောင်ပညာလေးပြကြပါအောင်လို့တိုက်တွန်းခြင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီနေ့ကတော့ကျမတို့2020ခုနှစ် Cancer Survivor ဒီ Cancer Yoga ကြောင့်ကုသအောင်မြင်ပြီးပြန်လဲရှင်းတန်းလာတဲ့သူများနေ့ကိုဂုဏ်ပြုရအနေနဲ့ကျမတို့ Cancer Yoga ကုသအောင်မြင်ပြီးသူတဦးနဲ့ကျမတို့တွေးဆောင်မေးမြန်း간လေးဆောင်ရွက်มาဖြစ်ပါတယ်အခုဆက်လက်ပြီးတော့ကျမတွေးဆောင်မေးမြန်းမဲ့သူနေ့မိဆက်ပေးပါရစေ သမားတော့တန်တာလင်းမှာတမီးကဟိုတန်တာလင်းနော်တန်တာလင်းအတက်ဘလောက်ရှိပြီလဲအတက်ကအခု38နှစ်ပါဟာ38နှစ်တမီးကဟိုဘာကင်ဆာယောဂာမြန်ကုသအောင်မြင် ปีเก่าล่ะแน่ๆเลยเปลาะป่ะล่ะอ๋อตะมี้อยากว่าออเบรี่เนี่ยปัดตะไปแล้วผิดตาว่ะอ๋อตาอุ๋ยกันเซอร์วะเนาะตะมี้เอ้าอะกู38เน็ตสรุปว่าปีเก่าได้บเน่2รอบก็ผิดเก่าล่ะโห33เน็ตรอบก็อ๋อเอ้าสรุปยกันเซอร์ก็อัตอัตจริงมาผิดตาเหมือนเปอัตง่ายๆเลยผิดတယ်สร่าမျိုးตริธาตินน่ะบ่เนาะตะมี้บลูမျိုးซะไปแล้วตีล่ะแหละอะ วะณ25ตุลาคมออโตบาลากองกันนี้หลอมมาไบค์ก็ปูลาไปแล้วไม่ยีมตาลิคันซ่าอะอันเนี่ยตะมิรุแลเนี่ยลืนซีกันอ่ะปะเนาะเสียเอาดอกเตอร์ซ้อลืนเนี่ยปยาตาไลเตเสียเอาณีไปก่อซ้ําตับပြီးတော့ไบค์ปูราကိုတွေးပြီးတော့แอทราซองยက်คันไลเตแอทราซองย้ายပြီးတဲ့ခါမှာရေเอိတ်ဆိုတာကိုတီတွားတယ်ပထမဦးဆုံးပะเนาะရေဤဆိုတာကိုတီပြီးတော့ဆရာရဲ့ညွှန်ကြောင်းမှု ਨੇ ပဲဆရာမကြီးดอกเตอร์ดอคินวินจูเนี่ยปยาตาเกပါတယ်ဆရာမကြီးကณีပြီးတော့ซ้ําตับပြီးတော့แคนเซอร์ဖြစ်နိုင်จีများတယ်ลูกဆရာမရက်กောက်ฉะจาပါတယ်နောက်တော့ ကျမအ ையா ဒီစီပီစကန်ရိုက်ပြီးွားတဲ့အချိန်မှအချိန်နေရမခွဲမဖြစ်ခွဲရတော့ပဲဗောနော်အော်ပရေရှင်းလုပ်ရတော့မှာဆိုတာတည်ပြီးတော့ချက်ချင်းပဲဒီနိုဝင်ဘာလဆန်းလောက်မှာအော်ပရေရှင်းလုပ်လိုက်ပါဟုတ်ပြီတမီးကအဲ့ဒါဆိုတော့စောစောတည်ပြီးတော့စောစောကုလိုက်တဲ့သဘောဗောနော်ဟုတ်ကဲ့အဲ့တော့ဟိုအတက်ငယ်ပင်မဲ့လည်းဒဋိထားတဲ့အချက်တွေဗောနော်တမီးကဟိုမထင်မှတ်ဖက်နဲ့ကို့ဘကိုဒဋိထားမိတာဘိုက်ပူလာတယ်ဆိုတော့အဲ့ဒါဆိုတော့အတက်ငယ်တဲ့လူတွေမှာလဲကင်ဆာအတိရှိတဲ့တယ်ဗောနော်ဒဋိလေးထားတဲ့ဆိုတဲ့ဟာမျိုးဟို လူငယ်တွေကိုပြောပြကြင်တာဗောနောဟုတ်တယ်ဟဟိုအများသားပြင်ကင်ဆာဆိုတော့အသက်40နဲ့အထက်မှာမှာဖြစ်တယ်လို့ခင်ကြရတယ်အခုငယ်တွေမှာလည်းဖြစ်လာတယ်ဗောနောဖြစ်လာတယ်ဆိုတော့တမီးနေနေအဲ့လိုငယ်ငယ်ရေရေနဲ့ကင်ဆာဖြစ်တယ်ဆိုတော့ဘလို့စိတ်ထဲမှာဖြစ်လာအော်တစ်ခါမှတော့အဲ့လိုမျိုးယောဂကြီးဖြစ်ရမယ်လို့မထင်တော့ကိုကိုရမ်းရာလေကျမ်းမာကြီးကိုခရူးစိုက်ပြီးတော့နေတာဗောနောဒါပေမဲ့အဲ့လိုမျိုးဖြစ်လာတဲ့ချိန်မှာတော်တော်စိတ်မကောင်းဖြစ်ကြပါ အဲ့တော့သမီးကအခုစောစောလေးတည်တယ်ဆိုတော့စောစောဆရာဝန်နဲ့လက်နှမ်းမိတယ်စောစောလေးကုလိုက်တယ်ဆိုတော့အခုကုပြီးတာလဲ၄-၅ရက်လောက်ရှိသွားပြီပေါ့နော်ဟုတ်အောင်လဲအောင်မြင်တယ်ဆိုတော့သမီးကသမီးနဲ့အဲရွယ်တူတွေပေါ့နော်လူငယ်လူရွယ်တွေကိုကင်ဆာရောဂါနဲ့ပတ်သက်လို့ဗမာပြန်ပြောခြင်းလဲဟုတ် ကင်ဆာယောဂါကတော့ဘဲချိန်ပေါ်လာมั้ยဆိုတာမပြောတတ်ဘူးပေါ့เนาะမဖြစ်မီရတော့ကြိုတင်ကြားရတာတော့အကောင်းဆုံးပါပဲတကယ်ပြစ်လာခဲ့ပြီဆိုလို့ရှိရင်လည်းအဲခဏတော့ကြောက်ပေါ့เนาะပြီးရင်စိတ်တက်မကြပဲねဒီယောဂါကိုတွန်းထန်နိုင်မယ်ဆိုရင်တော့အကောင်းဆုံးပါပဲစိတ်ခွန်အားကတော့အဓိကပေါ့เนาะဟုတ်ပါပြီစိတ်ခွန်အားနဲ့ပတ်သက်လို့ဆိုအခုကိုဗစ်19နဲ့ဖြစ်နေတာပေါ့เนาะလာလဲနည်းနည်းကြာလာပြီနှစ်လသုံးလလောက်ရှိလာပြီဆိုတော့ဒီမှာကိုကင်ဆာယောဂါကုသအောင်မြင်သူတယောက်အနေနဲ့တမိအနေနဲ့ဘလို့ဟိုစိတ်တက်ခွန်အားတွေရအောင်ပေါ့เนาะ ໄຊກາຕະມີຄຸນາອະຍ Е ຈີເດປ ёр ດາໂອໂຮສັຍດັດມາຈາອໍດີມາສັຍດັດຈາຫຍັງຄູ່ກັນອ່າດີຈາມາບໍຄູ່ກັນອ່າແຕອອງແລສັຍດັດມາຈາອອງລູບໍ່ຕິເອີ້ອໍດີອໍດເຕມາຕະມີບະລູເນໄທຊ້າຕောက်ແລແນ່ແນ່ບ ёр ປຍາບາລະໂຮກແກໂຮເກຊາມາພິດຂ ìn ດໍກໍຕະມີຍາລູອະທີອຍ່ແຍດີບາລະຊື້ໄຕໄຈແລຈູຫມໍບໍຫນໍອະຕາໂອໂກໄຈດາບໍດັມແລ แล้วสําหรับกี้โควิดกาลมาแล้วตะมีอ่ะอาสาตอกอณีไท่ซินเจนเนี่ยไส้ไส้ปโยชน์หรอบ่เนาะไส้ผิดภูมิภูมิไม่เอาโหตยาตยาถ่ายตาโตตะเชนตาถองตาโหล่เข้าเว้วๆนี่บินแม้แล้วไส้เชนนี้อ่างตังเงินจีนนี่ในฟ้งเสร็จตาโหเอออะไรမျိုးนี่เล่าล่ะห ọ ตะมีก็อลูตยาถ่ายตานี่บายก็เล่าไปได้พยาตยาอูก็ปุ๊บิ๊ดเล่าผิดเตပြီးတော့အခုโควิดกาลมาဆိုလို့ရှင်แลโห အရင်ထပ်ပိ city city. So, ု S s. So, still, ့ပြီးတော့ view site တာဗောနော်လက်တွေဘာတွေခဏခဏဆေးတယ် social distancing ပေါ့အပြင်နေ bari လည်းဟိုမထွက်ဘူးဗောနော်အိမ်မှာပဲကိုလှုပ်ဆ iar ရှိရအလုပ်ကို work from home လုပ်တာအလုပ်ကိုလည်းအိမ်ရနေလုပ်တယ်ဟို safety စည်းကူမရှိအောင်လဲကိုစိတ်ကိုကိုထားတတ်အောင်နေရတာဗောနော်အဲ့ဒါတော့လည်းအရေးကြီးတယ်ဗောနော်အဲ့တော့အခုဒီဇွန်9ရက်နေ့မှာကြာရအောင်မဲဟို cancer yoga ကုသအောင်ညင်ပြီးတဲ့လူများနေ့အတွက်လူငယ်ဓု့ကိုတမီးအနေနဲ့ဗာ мян ပြောခြင်းလဲအဲလူငယ်ဓု့ကိုပြောခြင်းလဲဟာတော့ ကိန်းစာဆိုတော့လူကြီးလူငယ်မရွေးအခုနောက်ပိုင်း ਆ ဖြစ်လာကြတာဆိုတော့ဒီအစားအသောက်အနေထိုင်အားစားအရင်ထက်ပိုပြီးတော့ခေယူဆိုင်ကပါပေါ့နော်အစားအသောက်ကလည်းပိုပြီးတော့ညတာအောင်စားရမယ်စိတ်ဖြူစီကိုတက်တယ်တော့ရှော့ရမယ်ကျမ်းမာရေးနဲ့ညီညွတ်အောင်နေထိုင်ရမယ်ဟုတ်ပြီအဲ့တော့လူနေမှုပုံစံပေါ့နော်အကင်နေစားတာရှော့ဟိုဟိုအမြန်စားတောက်တဲ့ဥစားတွေအမြန်ရတဲ့အစားအစားတွေ Fast food ခေါ်တာပေါ့နော် Junk food ခေါ်ရပါအဲ့လမ်းဘေးအစားတောက်တွေရှော့နော်ဟိုတင်းတင်းညတာတဲ့ဟို หายไอ้สาตเอาย้วยเช่าสาตสิทธิ์ภิซิมูไม่ใช่อ๋อเนียมาเนาะกูกูใส่เปี่ยวชินอ๋อเนียมาแล้วกูก็โหตะไฉ่งลงแล้วกูอ่ะกูซิเสี้ยเนียมาบ่เนาะกูอ่ะกูกูอ่ะกูตะดิเลี้ยเนี่ยเนียมาเอออติตะดิရှိပြီးတော့စိတ်ကြော်အောင်နေရမယ်လို့ဆိုလိုခြင်းတာပေါ့เนาะဟုတ်ကဲ့ပါဆိုတော့လူငယ်ตุอารုံแล้วดีကင်ဆာဆိုတာกูเนี่ยအလန်းဝေးတယ်လို့မထင်မဲเนี่ยกูอ่ะกูဘဝနေထိုင်မှုပုံစံကိုကောင်းအောင်လုပ်ရင်ကင်ဆာယောဂကာကွယ်လက်ဖြစ်မြဲတိလို့ရှိရင်လဲ เคลาไว้ဆိုလို့ရှိရင်လဲကာကွယ်လို့မရတဲ့ကင်ဆာတွေဆိုလို့ရှိရင်လဲစောစောတီစောစောကုเนาะဟိုကော်လာဟာလာတွေမယုံမင်း ਨੇ တက်ချာနားလဲလဲဆရာဝန် ਨੇ ပြပြီးတော့သမီးတို့လို့ကုသအောင်မြင် ਨੇ ကင်ဆာယောဂပျောက်ကင်း ਨੇ ဝေဒနာရှင်တွေကိုဟိုအားပေးစကားပြောခြင်းပါတယ်သမီးအနေနဲ့ဘာမှန်းပြောခြင်းတည်းလဲဟုတ်ကဲ့ဟိုအကယ်ကြီးဖြစ်လာခဲ့ပြီးဆိုလို့ရှိရင်လဲဟိုစိတ်တည်းမကြဘဲနဲ့ကိုပျောက်နိုင်တယ်ဆိုပြီးတော့စိတ်ကိုအာတင်းထားပြီးတော့ကုသလိုက်လို့ရှိရင်တော့ आलों အောင်အရင်ပြောင်းပါပါအခုခုဂျွန်လား9နှစ်ရည်မှာကြာရောက်မဲ့ကန်စာယောဂကုတအောင်မြင်သူများနေအတွက်ကိုကန်စာယောဂဆိုတာလူကြီးလူငယ်မကြီးဖြစ်တတ်ပါတယ်အခုလူငယ်တွေမှာလည်းအများဆုံးတွေ့တဲ့အတွက်လူငယ်တွေမဖြစ်နိုင်ဘူးလို့မထင်ဘဲနဲ့ကိုယ့်ရဲ့ဘဝလူနေမှုပုံစံပေါ့เนาะအစားအသောက်အနေထိုင်စင်ကျင်မှာမဝအောင်နေပါကိုလည်းလှုပ်ရှားမှုလုပ်ပါစိတ်ဖြူပုစုမှုများတာတွေရှောင်ပြီးတော့စိတ်ပျော်ပျော်ရွှင်ရွှင်နဲ့ ရမအောင်နေကြပါလို့တိုက်တွန်းနှိုးဆော်ရင်နှိကုံးချုပ်ပါတယ်အလုံးစေစုတင်ပါ